1944 ခုနှစ်ဂျပန်နိုင်ငံစိုက်ပန်ကျွန်းလေးရဲ့ကြောက်ကပယံတွေပေါ်မှာအော်ဟစ်တန်တွေညီးညူတန်တွေစူတောင်းတန်တွေနဲ့ပြည့်နေနေခဲ့ပါတယ်။ဒါဟာတိုက်ပွဲဝင်နေတဲ့အတန်တွေမဟုတ်ပဲဂျပန်ပြည်သူတွေရဲ့ညီးညူတန်တွေပဲဖြစ်ပါတယ်။ကြောက်ကဘာအဆုံးမှာတော့ဂျပန်ပြည်သူတွေဟာအရှင်းရှင်းဖတ်ထားကစူတောင်းရင်းနဲ့ပဲတယောက်ပြီးတယောက်ကိုခုံချအဆုံးစီရင်ခဲ့ပါတယ်။ထိုလူအုပ်တွေကြားထဲမှာအသက်9နှစ်ရွယ်တာရှိသေးတဲ့ရှီရိုမာဆိုတဲ့ကလေးငယ်ဟာလည်းသူ့အဖေပြောခဲ့တာတွေကိုပြန်အမှတ်ရနေခဲ့ပါတယ်။သူ့အဖေပြောခဲ့တာကတော့အမေရိကန်လက်ထဲမှာတေးရတာတဲ့ဆိုင်ကိုစီရင်လိုက်တာအကောင်းဆုံးပဲလို့ပြောခဲ့တာကြောင့်ကလေးငယ်ဟာလူအုပ်နဲ့အတူခုံချသွားခဲ့ပါတယ်။ဒီမြင်ကွင်းတွေဟာအမေရိကန်စစ်သားတွေအဖို့တုံလုံးချောက်ချပြီးမှင်တက်စေခဲ့တယ်။ဒီဖြစ်ရမှာဂျပန်ရဲသားတွေကဘာလို့အမေရိကန်လက်ထဲအဖမ်းခံရမယ့်အစားတေးချင်းတရားကိုရွေးချယ်သွားခဲ့ကြတာလဲ။သူတို့တွေရဲ့စိတ်ထဲမှာအမေရိကန်တွေဟာမကောင်းဆိုးဝါးတွေရက်စက်ကြမ်းကြုတ်တဲ့သူတွေလို့ဘာကြောင့်ယူဆခဲ့ကြတာလဲ။ဗီဒီယိုအဆုံးထိနားထောင်ပြီးရင်တော့တဲ့အနေနဲ့ comment မှာဘာကြောင့်လဲဆိုတာကိုဆွေးနွေးသားလို့ရပါတယ်။နောက်ပြီးကျွန်တော်တို့ channel လေးအနေနဲ့ entertainment knowledge history စတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်စိတ်ပါရင် subscribe လုပ်ခဲ့လို့ရပါတယ်အထက်မှာကျွန်တော်ပြောပြခဲ့တဲ့ဂျပန်ရဲသားတွေရဲ့စူဆိုင်ဖြစ်စဉ်ဟာစိုက်ပန်ကျွန်းတစ်ခုတည်းမှာမဟုတ်ပဲတီနီယန်နဲ့အိုကီနာဝါအထိအလားတူဖြစ်စဉ်တွေကိုအမေရိကန်စစ်သားတွေအနေနဲ့ကြုံတွေ့ခဲ့ရပါတယ်ဒီဖြစ်ရတဲ့နောက်ကမှာရှိနေတဲ့အရာတစ်ခုကတော့ကြောက်ရွံ့ခြင်းပဲဖြစ်ပါတယ်ဒီကြောက်ရွံ့မှုတွေကနေချင်းညချင်းပေါက်လာခဲ့ရတော့မဟုတ်ပါဘူးဂျပန်အာဏာပိုင်တွေရဲ့နှစ်ရှည်လာများဝါဒဖြန့်ချီမှုကနေတစားကြီးထွားလာခဲ့တာပါဒါဆိုရင်တော့ကျွန်တော်အနေနဲ့မေခွန်းထုတ်စရာတစ်ခုရှိပါတယ်ဒုတိယကမ္ဘာစစ်အတွင်းကဂျပန်တွေဟာအမေရိကန်တွေကိုတကယ်ပဲကြောက်ရွံ့ခဲ့ကြတာလားရှေးရခင်ကလေးကဂျပန်နဲ့အမေရိကန်ဟာမကျေနပ်မှုများရှိနေခဲ့တာပါဂျပန်တွေဟာတရုတ်နဲ့အင်ဒိုချိုင်းနာကိုနယ်ချဲ့တဲ့အခါမှာအမေရိကန်ရဲ့စီးပွားရေးပိတ်ဆို့မှုကိုခံခဲ့ရတာကြောင့်ပါဒီစီးပွားရေးပိတ်ဆို့မှုတွေထဲကမှဂျပန်တွေကိုပိုထိခိုက်စေရတော့ရေနံပိတ်ဆို့မှုပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီရေနံပိတ်ဆို့မှုကဂျပန်တွေရဲ့စစ်ရန်နေရာကိုထိခိုက်စေလို့ပါအမေရိကန်ရဲ့ဒီလိုရည်တည်ချက်ဟာဂျပန်နိုင်ငံသားများအဖို့ရန်လိုပြီးအချက်ရစေတယ်လို့ထင်မြင်လာခဲ့ကြတယ်ဒါကြောင့်လဲဂျပန်အာဏာပိုင်တွေရဲ့ဝါဒဖြန့်ချီရေးကပုံမအောင်မြင်လာခဲ့ကြတာပေါ့စစ်ပွဲမစခင်အစောပိုင်းကာလတွေမှာတော့ဂျပန်တွေဟာအမေရိကန်တွေကိုလုံးဝမကြောက်ခဲ့ပါဘူးအနောက်တိုင်းယဉ်ကျေးမှုဟာယိုယွင်းနေတယ်အမေရိကန်တွေဟာစစ်ရင်အားရတာပေမဲ့စိတ်သက်ပိုင်းဆိုင်ရာမှာတော့အောက်တန်းကျနေရလို့ဂျပန်အာဏာပိုင်တွေကပုံဖော်ခဲ့ကြတယ်။ဒုတာစိတ်သက်ပြင်းထန်တဲ့ဂျပန်တွေဟာအမေရိကန်တွေရဲ့တာလွန်တဲ့စစ်ရင်အားကိုအောင်ပွဲခံနိုင်လိမ့်မယ်လို့သူတို့ယုံကြည်နေခဲ့ပါတယ်။အတူရှုပ်ပြောရမယ်ဆိုရင်တော့ဂျပန်လူမျိုးတွေဟာစစ်မဖြစ်ခင်မှာတော့အမေရိကန်လူမျိုးတွေကိုအတော်လေးအထင်သေးနေခဲ့တာပါ။ဖိလစ်ပိုင်နဲ့ဆော်လမွန်ကျွန်းဒေသတွေမှာတော့ဂျပန်စစ်သားတွေဟာစွမ်းရည်ပြည့်ဝတော့အမေရိကန်စစ်သားတွေနဲ့တွေ့ကြုံရင်ဆိုင်ခဲ့ရပါတယ်။ဂျပန်တွေဟာအမေရိကန်ရှေလင်းတပ်သားတွေနဲ့စတင်ကြုံတွေ့လာရတဲ့အချိန်မှာပဲအံ့အားသင့်သွားခဲ့ကြတယ်။သူတို့ဟာရိုင်မယ်တနက်တွေကိုကျွမ်းကျင်စွာကိုင်နိုင်တယ်လို့လက်ပစ်ပုံးတွေကိုလည်းတိကျစွာအသုံးပြုနိုင်ပါတယ်။ဒါတင်မကသေးပါဘူး။အမေရိကန်အမြောက်တပ်ရဲ့စွမ်းရည်ဟာလည်းဂျပန်စစ်သားတွေအဖို့ကြောက်ခမန်းလိလိဖြစ်ခဲ့ရပါတယ်။1943နှောင်မန်းကိုရောက်လာတဲ့အချိန်မှာတော့ဂျပန်တွေရဲ့အမြင်ဟာတဖြည်းဖြည်းပြောင်းလဲလာခဲ့ပါတယ်။အစားကလှောင်ပြောင်ပြီးအထင်သေးခဲ့တဲ့အမြင်ဟာအခုတော့မလွဲမသွေစိုးရိမ်မှုအဖြစ်သို့ပြောင်းလဲသွားခဲ့ပါပြီ။အမေရိကန်စစ်သားတွေဟာအကြဆုံးများခဲ့တော်လဲပဲရှေ့တို့ရဲရဲဝံ့ဝံ့နဲ့ဆက်လက်ရှိတဲ့တိုက်ခိုက်နေကြပါတယ်။အမေရိကန်တွေဟာနစ်မြုပ်သွားတဲ့တင်မောတွေနဲ့ပျက်စီးသွားတဲ့လေယာဉ်တွေနေရာမှာအလျင်အမြန်အစားထိုးနိုင်ခဲ့ကြတယ်။အမေရိကန်ဂျပန်စစ်ပွဲအတွင်းနှစ်ဖက်လုံးအကြဆုံးများနေတဲ့အချိန်မှာတောင်အမေရိကန်တွေဟာတပ်ဖွဲ့ဝင်တစ်တွေကိုစစ်မြေပြင်စီတို့အဆက်မပြတ်အလှည့်ကျဆင်လွှတ်ခဲ့ပါတယ်။ဒါကြောင့်ဂျပန်စစ်သားတွေရဲ့ဒဏ်ရာရည်ထဲမှာတော့အမေရိကန်တွေဟာအဆက်မပြတ်ရိုက်ခတ်နေတော့လှိုင်းလုံးကြီးတွေပေါ်မှာကြောက်စရာကောင်းတဲ့ဆိုတဲ့အကြောင်းရေးထားတာကိုတွေ့မြင်ရပါတယ်။ဒီနေရာမှာအမေရိကန်တွေရဲ့တတိထက်သူတို့ရဲ့မကုန်ခန်းနိုင်တဲ့စက်မှုအင်အားကြောင့်ဂျပန်တွေကိုတုန်လှုပ်စေခဲ့တာပါစစ်စင်ရေးတွေပုံမပြင်းထန်လာတာနဲ့အမျှအမေရိကန်တွေရဲ့ရဲစက်မှုကိုကိုစားပြုတဲ့အဖွဲ့တစ်ဖွဲ့ပေါ်ထွက်လာခဲ့ပါတယ်အဲ့ဒါကတော့ US Marine တပ်ဖွဲ့ပဲဖြစ်ပါတယ်စစ်ပွဲအတွင်းအမေရိကန်တွေရဲ့ကျွမ်းကျင်မှုရဲရင့်မှုတွေကြောင့် Marine တွေရဲ့ဂုဏ်သတင်းဟာလျင်မြန်စွာကြီးထွားလာခဲ့တယ်ဒါပေမဲ့အဲ့ဒီဂုဏ်သတင်းတွေကဂျပန်အာဏာပိုင်တွေရဲ့ဝါဒဖြန့်ချီရေးထဲမှာတော့ပိုပြီးကြောက်မောက်ပဲကောင်းတဲ့ပုံရိပ်တစ်ခုအဖြစ်ပြောင်းလဲသွားခဲ့ပါတယ်ဂျပန်ဝါဒဖြန့်ချီရေးထဲမှာတော့မရိန်းတွေဟာထောင်ထွက်လူသက်သမားအရိုင်းဆိုင်တွေလိုတရုပ်ဖော်ခဲ့ကြတယ်။တချို့ဆိုရင်သူတို့ရဲ့သစ္စာရှိမှုကိုတက်တေပြဖို့ကိုမီတာစုဝင်တွေကိုတောင်မှပြန်တက်ခဲ့ရတယ်ဆိုတဲ့မဟုတ်မမှန်သတင်းအမှားတွေကိုဝါဒဖြန့်ချီခဲ့ကြပါတယ်။အဲ့ဒီဝါဒအမှားတွေကိုဂျပန်စစ်သားတွေဒါမကအရက်သားပြည်သူတွေကပါယုံကြည်လာခဲ့ကြတယ်။အချိန်ကြာလာတာနဲ့အမျှဂျပန်စစ်သားတွေအတွက်မရိန်းကိုလက်နက်ချခြင်းဆိုတာညှဉ်းပန်းနှိပ်စက်ခြင်းဒါမှမဟုတ်ကိုမြတ်ခံရခြင်းနဲ့တူညီတယ်လို့ဖြစ်လာခဲ့ပါတယ်။
ဒါကြောင့်ပဲအဖမ်းခံရမယ့်အစားကိုယ့်အသက်ကိုကိုယ်တိုင်စိုးစီရင်လိုက်တာကပိုပြီးကုန်ရှိတယ်လို့သူတို့ယုံကြည်လာခဲ့ကြတာပါ1944နဲ့1945ခုနှစ်တွေမှာအမေရိကန်တပ်ဖွဲ့ဝင်တွေကိုတောင်မှထိတ်လန့်စေခဲ့တဲ့အစုလိုက်အပြုံလိုက်မိမိကိုယ်ကိုအစိုးစီရင်မှုတွေဟာတစ်ခုပြီးတစ်ခုဖြစ်ပေါ်လာခဲ့ပါတယ်အမေရိကန်စစ်သားတွေစိုင်ပန်ကျွန်းကိုရောက်ရှိလာတဲ့အချိန်မှာတော့ဂျပန်ရဲသားတွေရဲ့ကြောက်ရွံ့မှုဟာအထိုးထိပ်ကိုရောက်ရှိနေခဲ့တာပါရက်ဆက်ကြမ်းကြုတ်တဲ့တိုက်ပွဲတွေအပြီးမှာတော့ဂျပန်စစ်သားတွေဟာတဖြည်းဖြည်းပြိုကွဲပျက်စီးသွားခဲ့ပါတယ်။နှစ်ပေါင်းများစွာကြာအောင်အမေရိကန်တွေဟာမကောင်းဆိုးဝါးတွေဆိုတဲ့အယူအဆကိုဝါဒဖြန့်ချီရေးကနေအမြဲတမ်းရိတ်တွင်းခံထားရတဲ့ဂျပန်ရဲသားတွေဟာအခုတော့သူတို့ရဲ့ကံကြမ္မာလို့ယုံကြည်ထားတဲ့အရာတွေနဲ့ရင်ဆိုင်နေရပါပြီ။ထောင်ပေါင်းများစွာသောဂျပန်ရဲသားတွေရဲ့ရွေးချယ်စရာဟာရှင်သန်ခြင်းမဟုတ်တော့တာကြောင့်ဂျကဘာပေါ်သို့တည်ငြိမ်စွာခြောက်လန်းရင်းလက်ရှင်းစိတ်ကခုံချအဆုံးစီရင်ခဲ့ပါတယ်။ဒီကြောက်ရွံ့မှုတွေကိုပိုဆိုးဝါးစေခဲ့တဲ့နောက်ွယ်ကအကြောင်းရင်းတစ်ခုလည်းရှိနေပါသေးတယ်။တချို့ဂျပန်စစ်သားတွေဟာလက်နက်ရှာသလိုဟန်ဆောင်ပြီးဘုံခွဲတိုက်ခိုက်လေရှိရာကြောင့်ဒဏ်ရာရရှိတဲ့သူတွေကိုကူညီဖို့ရောက်လာတဲ့အမေရိကန်စစ်ဝန်ထမ်းတွေဟာဒီနည်းနဲ့အသက်ဆုံးရှုံးခဲ့ကြရပါတယ်။နောက်ပိုင်းမှာတော့အမေရိကန်တွေဘက်ကလည်းဂျပန်တွေလက်နက်ရှာတာကိုမယုံကြည်တော့ဘဲကြိုတင်ပစ်ခတ်တဲ့အခြေအနေတွေပိုများလာခဲ့တယ်။အဲ့ဒီမြင်ကွင်းတွေကိုမြင်တွေ့ရတဲ့ဂျပန်ရဲသားတွေကလည်းအမေရိကန်တွေဟာတကယ်ပဲရက်စက်တဲ့သူတွေဆိုတဲ့ဝါဒအမားတွေကိုပိုလက်ခံသွားခဲ့ပါတယ်။ဒါပြင်အချို့သောအမေရိကန်စစ်သားတွေဟာဂျပန်စစ်သားတွေရဲ့အယိုးတွေတွားတွေကိုအမတ်တရပစ္စည်းအဖြစ်တင်စီခဲ့ကြတယ်ဆိုတဲ့သတင်းတွေကဂျပန်လူထုကြားမှာတော်မီလိုအလျင်အမြန်ပြန့်နှံ့သွားခဲ့ပါတယ်ဂျပန်ပြည်မကြီးကိုအနီးကပ်ဆုံးရောက်လာတဲ့အိုကီနာဝါတိုက်ပွဲမှာတော့အရက်သားလူဦးရေတသိန်းခွဲခန့်ဟာစစ်ပွဲရဲ့အလယ်မှာအသက်ဆုံးရှုံးခဲ့ရပါတယ်စစ်ပွဲမစခင်ကတည်းကဂျပန်တွေဟာအမေရိကန်တွေကျူးကျော်လာရင်အမျိုးသမီးနဲ့ကလေးငယ်တွေကိုနှိပ်စက်လိုက်မယ်ဆိုတဲ့သတိပေးစကားတွေနဲ့အကြိမ်ကြိမ်ဝါဒဖြန့်နေခဲ့ပါတယ်အဲ့ဒီစကားတွေကအရက်သားတွေကြားထဲမှာကြောက်ရွံ့မှုကိုပိုနှက်ဆိုင်စေခဲ့တယ်။ဒါပေမဲ့စစ်ပွဲပြီးဆုံးပြီးအိုကီနာဝါကိုအမေရိကန်တွေအပြည့်အဝသိမ်းပိုက်ပြီးချိန်မှာတော့ဂျပန်ရက်သားတွေဟာမယုံနိုင်လောက်အောင်အော်သွားခဲ့ကြတယ်။သူတို့မြင်တွေ့ခဲ့ရတာကနှစ်ပေါင်းများစွာယုံကြည်ခဲ့တဲ့ရက်စက်မှုပုံရိပ်တွေတော့မဟုတ်ပါဘူး။အမေရိကန်စစ်သားတွေရဲ့စီကံရှိလူသားဆန်စွာအရက်သားတွေကိုဆက်ဆက်နေတဲ့ပုံရိပ်တွေကိုသူတို့မြင်တွေ့ခဲ့ရတာပါ။ခြုံငုံကြည့်လိုက်မယ်ဆိုရင်တော့ဂျပန်တွေဟာအမေရိကန်တွေကိုအမှန်တကယ်ကြောက်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီကြောက်စိတ်ဟာစစ်မြေပြင်ပေါ်ကလက်နက်အင်အားစစ်သားအရေးအတွက်တွေကြောင့်မဟုတ်ပါဘူးနှစ်ပေါင်းများစွာစိတ်ထဲကိုတဖြည်းဖြည်းရိုက်တွင်းလာခဲ့တဲ့ဝါဒဖြန့်ချီရေးတွေရန်သူကိုလူမဟုတ်တယ်လို့မြင်လာအောင်ဖန်တီးထားတဲ့သကလုံးတွေအပြန်အလှန်လူသားမဆန်စွာပြုမှုလာခဲ့တဲ့စစ်ပွဲရဲ့အနိဋ္ဌာယုံတွေဟာအဲ့ဒီကြောက်ရွံ့မှုတွေကိုပုံမနဲ့ဆိုင်စေခဲ့တာပါဒီစစ်ပွဲဟာဂျပန်ပြည်သူတွေရဲ့အသက်တွေမကပါဘူးအမြင်နဲ့အသွေးခေါ်တွေကိုပါပျက်စီးစေခဲ့ပါတယ်ဒီတမိုင်းကြောင်းကအချက်တစ်ချက်ကိုရှင်းရှင်းလင်းလင်းပြသနေပါတယ်ဝါဒဖြန့်ချီရေးကလက်နက်ထက်ပိုအန္တရာယ်ကြီးပါတယ်။ဘာကြောင့်လဲဆိုတော့လူတစ်ယောက်ရဲ့စိတ်ကိုထိန်းချုပ်နိုင်တဲ့အခါကြောက်ရွံ့မှုကတိုက်ပွဲတဲ့ပုံမြန်ပြီးမုန်းတီးမှုကဘုံထက်နှဆိုင်သွားလို့ပါ။ဒါကြောင့်ဒီဇယ်လန်ကတာမန်အတိတ်ကြောင်းလေးတစ်ခုမဟုတ်ပါဘူး။ကျွန်တော်တို့နိုင်ငံအတွက်ပါမေကွန်းတစ်ခုလို့မြင်မိပါတယ်။ဒါကြောင့်လူငယ်တွေကိုမေကွန်းတစ်ခုမေးချင်ပါတယ်။ဒီယနေ့တင်တို့ကြောက်နေတဲ့အရာတွေဟာတကယ်ပဲအန္တရာယ်လားဒါမှမဟုတ်တစုံတစ်ယောက်ကတင်တို့ကိုကြောက်အောင်တင်ပေးထားတာလားဆိုတာ comment မှာဆွေးနွေးသွားလို့ရပါတယ်ဒီလိုဘဝတုဒ္ဒဖြစ်ပွဲ content တွေကိုကျွန်တော်တို့ YouTube channel လေးမှာတင်ဆက်ပေးမှာဖြစ်တာကြောင့်စိတ်ပိုင် notification ခေါင်းလောင်းလေးကိုနှိပ်ထားလို့ရပါတယ်